အားလုံးမင်္ဂလာပါဒီနေ့ unboxing လုပ်မဲ့ဖုန်းလေးကတော့ Xiaomi ရဲ့ Upper Mid-range ဈေးကွက်ထဲမှာ design အရန်လမ်းပြီး dual selfie camera ပါဝင်တဲ့ Xiaomi Civi 2 လေးကို unboxing လုပ်ပြီးအတူတူကြည့်မှာဖြစ်ပါတယ်တကယ်တော့ Xiaomi Civi series ဆိုတာလူငယ်တွေအတွက်ရည်ရွယ်ပြီးထုတ်လုပ်ထားတဲ့ design ပိုင်းဦးစားပေးပြီးတော့ selfie camera ကောင်းနဲ့ထုတ်တဲ့ဖုန်း model series တွေဖြစ်ပါတယ်ဒီ Xiaomi Civi 2 က design ပိုင်းဦးစားပေးပြီးထုတ်ထားတာနဲ့အညီလေးချိန်အနေနဲ့188 gram သာရှိပြီးအထူအနေနဲ့ဆိုရင်လည်း 7.23 mm သာရှိပါတယ်ပို့ပြီးတော့ China သက်စီတဲ့အချက်ကတော့ dual cap glass ကိုလုပ်ပေးထားပြီးတော့ရှေ့နောက် glass frame အနေနဲ့လည်း aluminum frame ကိုပဲအသုံးပြုပေးထားတာဖြစ်ပါတယ် design ပိုင်းကိုဘယ်လောက်ထိအသေးစိတ်လုံးဆိုရင်ဖုန်းတစ်လုံးနဲ့တစ်လုံး color အရောင်ပေါ်မူတည်ပြီးတော့သုံးထားတဲ့နောက်က back cover texture တွေဟာတရောင်နဲ့တရောင်မတူညီဘဲနဲ့တစ်လုံးစီမှာလှပတဲ့အရောင်သွေးတွေ design အသွင်ပြင်တွေရှိတာကိုတွေ့ရပါတယ် Civi 2 ရဲ့ performance အတွက်ကတော့ Qualcomm Snapdragon ရဲ့ 7 Gen 1 SoC ကိုပထမဆုံးအသုံးပြုထားတဲ့ဖုန်းတစ်လုံးဖြစ်တယ်အပူစွန်းထုတ်မှုပိုင်းအတွက်လည်းပထမဆုံးအနေနဲ့ stainless steel basic liquid cooling system ကိုအသုံးပြုထားတာဖြစ်ပြီးတော့ဘယ်လောက်ထိအလုပ်ဖြစ်နိုင်တော့ကျွန်တော်တို့စမ်းကြည့်ရပါမယ်ကင်မရာဦးစားပေးပြီးထုတ်ထားတဲ့ဖုန်းတစ်လုံးဖြစ်တာနဲ့အညီ32 megapixel dual selfie camera ပါဝင်ပြီးတော့ selfie camera ကိုပဲကျွန်တော်တို့ကပုံမှန် white lens ultra wide lens နဲ့ဆက်ပို့ပေးသလို auto focus တွေရှေ့မှာ LED brightness မီးတွေပါဝင်တာဟာ selfie ရိုက်ဖို့အတွက်အကောင်းဆုံးထောက်ပံ့နိုင်တဲ့ main camera အနေနဲ့ဆိုရင်လည်းဒီ Huawei P15 ဒီမီဒီယာဆို Mi 12 H တို့မှာအသုံးပြုခဲ့တဲ့ Sony IM8766 sensor ကိုပဲအသုံးပြုပေးထားတာဟာအရင်မိုက်တဲ့အချက်ဖြစ်ပြီးတော့ဒီ travel camera setup မှာ main camera 15 megapixel 20 megapixel ultra wide lens ရဲ့2 megapixel macro camera ပါဝင်ပါတယ် display အနေနဲ့ကတော့ 6.55 AMOLED display ကိုအသုံးပြုပေးထားပြီး refresh rate 120Hz panel အနေနဲ့က10 bit 1 billion color တွေကိုပြသနိုင်တဲ့ panel ကိုအသုံးပြုပေးထားတာဖြစ်ပြီး HDR template Dolby Vision တို့ပါဆက်ပို့ပေးတာဖြစ်တဲ့အတွက်မိမိစိတ်ကြရုပ်ရှင်တွေကို color အရောင်သွေးမျိုးစုံနဲ့ပြောင်းလဲပြီးတော့ကြည့်ရှုနိုင်အောင်မှာဖြစ်ပါတယ်။ battery 4500 mAh ပါဝင်ပြီး quick charging 67W နဲ့အားသွင်းမဲ့ဟိတ်ဆိုရင်40မိနစ်အတွင်းမှာ 100% ပြည့်နိုင်တယ်လို့သူ့ရဲ့ site မှာအတိအကျညွှန်းထားတာကိုတွေ့ရပါတယ်။ဖုန်းရဲ့ security ပိုင်းအတွက်ကတော့ under display fingerprint ပါဝင်မှာဖြစ်ပြီးဒီဖုန်းရဲ့အားအနည်းဆုံးချက်တစ်ခုလို့ပြောနိုင်တာတစ်ခုကတော့ dual stereo speaker မပါလာတာဟာဒီဖုန်းရဲ့အားအနည်းဆုံးချက်ဖြစ်ပါတယ်။ကဲအဲ့တော့အပြင်မှာဘယ်လောက်ထိ design ပိုင်းအသွင်ပြင်လှတော့ကျွန်တော်အတူတူ unbox လုပ်ပြီးကြည့်လိုက်ရအောင်ပါ Xiaomi Civi 2 RAM 8256GBကတ်လောက်ပါမယ်ပွိုင်9လောက်ရှိတဲ့ silicon ပါမယ်စင်း injector ပါမယ်အရန် design လာပြီးတော့ cap display နဲ့ Xiaomi Civi 2 လေးပါပါမယ်အရန်မိုက်ပါတယ် 67W chargerတိုက်စီချိုးပါပါမယ် Xiaomi Civi 2 လေးရဲ့ big quality အသားနာပါရှေ့ရောနောက်ကကျွန်တော် glass နဲ့ပဲလုပ်ပေးထားတာဖြစ်ပြီးတော့နောက်က ceramic glass ကိုမှ texture ကတဲမုံတဲ့ဒီတဲမုံလေးပုံစံလုပ်ထားတဲ့ texture ပေါ်ပေးထားတဲ့အမှုံလေးတွေကလည်းလက်လေးနဲ့တော်တော်ကြည့်ရလှတယ်နောက်ပြီးရင် Civi 2 ရဲ့ထူးခြားချက်ကအရောင်လေးပေါ်မှာမူတည်ပြီးတော့ဖုန်းရဲ့ back cover ရဲ့ texture တွေကမတူညီပါဘူး camera မှာဆိုရင်တော့ဒီ main camera 15 megapixel က Sony IM8766 ဒီ Mi 12 တို့Huawei P15 နောက် Mi 12H တို့မှာပါတဲ့ camera sensor ကိုပဲသုံးပြုပေးထားတာဖြစ်တဲ့အတွက်ပုံရိပ် quality result ကောင်းရနိုင်မယ်နောက်ပြီးရင်ကျွန်တော်တို့ဒီ ultra wide lens ဆိုရင်20 megapixel ultra wide lens ပါမယ်2 megapixel macro camera လေးပါပါမယ်ရှေ့မှာတော့ကျွန်တော်တို့32 megapixel dual camera ဆက်လက်တက်ထားတယ်ပေါ့နော်အဲ့ဒါကတော့တကယ်မိုက်တယ်ဖုန်းရဲ့အထူအနေနဲ့ကတော့ 7.23 mm ပဲရှိတယ် camera band လေးကတော့နည်းနည်းလေးထွက်တယ်နောက်ဒီမှာတော့ကျွန်တော်စက်လုံးအနေနဲ့ဆို Dolby Atmos ဆိုပြီးတော့ရေးပေးထားတာတွေ့ရမယ်ဒီဘက်ဘေးမှာတော့ volume up down ပါမယ် power key ပါမယ်အောက်မှာ speaker ပါမယ် type C port ပါမယ်နောက် SIM injector port ပါမယ်ဒီမှာတော့ဘာမှမပါဘူးเนาะပြောင်းလေးပဲနောက်ဒီ screen size အနေနဲ့ကတော့ 6.55 AMOLED display ကိုအသုံးပြုပေးထားပြီးသူ့ရဲ့
ဒီ panel က10 bit color ပေါ့နော်1 billion color တွေပြနိုင်တယ်ပြီးရင် HDR template support ပေးတဲ့အပြင်120 Hz refresh rate ပါတာတော်တော်ကိုမိုက်ပါတယ်ပေါ့နော် Apple mirroring phone တစ်လုံးအနေနဲ့ design ပိုင်းအနေနဲ့ကပြောစရာမရှိအောင်မိုက်တာကဒီကျွန်တော်လောဆယ်6သိန်း10သိန်းဝင်ချင်းမှာဒီလိုပေါ့ cap screen နဲ့ဖုန်းတွေရှားနေတဲ့အချိန်မှာဒီ CV2 လေးကဒီ Xiaomi ကော dual cap ပေါ့နော်ဒီ cap လေးနဲ့လာတာဟာတော်တော်ကိုဟို design ပိုင်းအနေနဲ့လုံးဝကြိုက်နေတတ်စီမဲ့ဖုန်းတစ်လုံးဖြစ်မှာပါတော်တော်လေးကိုမိုက်ပါတယ်အဲ့တော့ကျွန်တော် select လေးလုပ်ကြည့်အောင်နောက်ဒီကောင်ရဲ့ကောင်းတဲ့အချက်တစ်ခုကဘာလဲဆိုရင်ဒီဖုန်းရဲ့ security ပိုင်းအနေနဲ့ဆိုရင် in display fingerprint ပါဝင်ပါတယ် in display fingerprint ဆိုဒီ fingerprint ကဒီမှန်ပေါ်မှာပဲပေါ့နော်အလွယ်ပြောရမယ်ဆိုရင်နောက်ကျွန်တော် SIM injector လေးတစ်ချက်ပြပေးမယ်ပေါ့ SIM injector လေးကဒီမှာကျွန်တော်တို့ dual SIM ထည့်လို့ရပါမယ် micro SD တော့ထည့်ဆိုင်လို့မရပါဘူးကျွန်တော်ဒီမှာ in display fingerprint နော်ဒီမှာဒီကောင်လေးပေါ့တော့အခုမြင်တွေ့ရတော့ CV2 ကိုမြင်တွေ့ရမယ့်အနေအထားဖြစ်ပါတယ်အဲ့တော့ဒါ brightness က1000 nit အထိရတာဆိုတော့ကြည့်လိုက်ပါဗျာဒါနေအောင်ကြည့်ထဲမှာဆိုလဲကောင်းကောင်းလုံးလုံးလောက်သုံးလို့ရတယ်သူ့ panel ကဒါ Apple mirroring ထဲမှာဆိုရင်တော့တော်တော်အဆင်ပြေတဲ့အနေအထားမှာရှိတယ်ကျွန်တော်သူ့ under display fingerprint လေးတွက်ပါတယ်ပေါ့နော်ဒီမှာကျွန်တော်တို့အဆင်ပြေတယ် under display finger အနေနဲ့ကတော့နောက်ကျွန်တော် refresh rate လေးတစ်ချက်ကြည့်အောင်ပေါ့နော်ဒီမှာ display မှာကျွန်တော်တို့ refresh rate လေးပြပေးမယ်ပေါ့နော် refresh rate ကကျွန်တော်တို့ default မှာထားရင်တော့လိုလိုချိန်ကြီးပေးတာ custom မှာထားရင်တော့ကိုယ်စိတ်ကြိုက်ပေါ့ refresh rate က60 to 120 Hz ပေါ့အဲ့တော့60 to 120 Hz ထိပဲရမယ်ပေါ့နော်ဂျားထဲမှာ90 Hz တော့မပါဘူးအဲ့ဒါကတော့နည်းနည်းဆိုးတယ်ပေါ့နော်60 90 120 Hz ဆိုလိုလိုချိန်လို့ရတယ်သူကတော့60နဲ့120 Hz ထိပဲချိန်လို့ရတယ် default မှာပဲထားပါဘာလို့ဆိုတော့လိုရင်လိုချိန်ကြီးပေးတာကတော့အကောင်းဆုံးပဲပေါ့နော်ကျွန်တော်တို့ပို့နေဆွဲနေတဲ့အချိန်မှာဟိုအကုန်လုံး120 Hz ထားမယ်ဆိုကိုကဒီဖုန်းရဲ့ battery စားတာလည်းပို့ပြီးတော့ကုန်စီပါတယ်နောက်ထပ်အနေနဲ့ပါတဲ့ special feature တွေတွားကြည့်ရအောင် special feature မှာဆိုကျွန်တော်တို့ second speed ပါမယ် floating window တွေပါမယ်နောက် front camera assistant ဆိုတာလေးပါမယ်ပေါ့နော်အခုနောက်ပိုင်းမှာပါပါတယ်ဒီနောက်ဒီမယ်ဆိုလဲ beautify for video call ဆိုတော့ဒီကောင်လေး on ထားတယ်ဆိုရင်ကျွန်တော်တို့ video call ခေါ်တဲ့အချိန်မှာပါတခါလေ beauty effect လေးပေါင်းပေးမှာပေါ့နောက်ဒီကောင်က brightness လေးတွေပါတယ်ကျွန်တော် camera ဆန်းတဲ့အချိန်ကျရင်ဒီ LED မီလေးတွေကိုကျွန်တော်ဆန်းပေးပါမယ်ရှေ့ကမီလေးတွေကိုကဲနောက်ထပ်တော့ကျွန်တော်တို့ camera လေးတွေနည်းနည်းဝင်ကြည့်အောင်ပေါ့နော် camera ဒီဖုန်းကကင်မရာအရင်မိုက်တယ်လို့ပြောတယ်ဗျဟိုပါတဲ့ feature တွေပဲကျွန်တော်အရင်ပြလိုက်မယ်နမူနာပဲပြမှာဘာလို့ဒီဖုန်းနဲ့ကျွန်တော်ခီးသွားစရာလည်းရှိရပေါ့နော်ဒီဖုန်းနဲ့ရိုက်တဲ့ပုံရိပ်တွေကိုတော့တက်ကြည့်ပေါ့အဲ့တော့ပုံမှန်တိုင်းဒီကောင်ကကျွန်တော်တို့ 1.8 ကတော့သူ့ရဲ့ဒါ main camera ပေါ့နော်0.6 ဆိုရင်ဒါ ultra wide lens ဖြစ်သွားပြီသူ ultra wide lens ဒီကျွန်တော်တစ်ချက်စမ်းကြည့်အောင်ကာလာတင်းတင်းတော့ရတယ်ဗျာနော်သူ ultra wide lens ကကာလာတင်းတင်းတော့ရတယ်ထုံးစံတိုင်းကတော့နည်းနည်းလေးဒါအလင်းရောင်မလုံလောက်တဲ့နေရာမှာဆိုတော့ noise ထားလိမ့်မယ်ကဲပုံမှန်ကင်မရာလေးတစ်ပုံလောက်စမ်းကြည့်အောင်got detail တွေကောင်းတယ်เนาะပုံမှန်ကင်မရာ detail ကတော့မိုက်တယ်ကဲအဲ့တော့ကင်မရာကောင်းကောင်းရှာနေတဲ့သူတွေအတွက်တော့ choice တော့ရှိလာပြီလို့ပြောလို့ရမယ်တော်တော်မိုက်တယ်ဗျအချိန်လိုက်တဲ့ဟေးဆိုရင် display ကလည်း AMOLED display လေးကောင်းနေလို့လည်းကြည့်ရတာလည်းကောင်းတယ်ပေါ့နော်ဒါသူပုံမှန်နဲ့ရိုက်တဲ့ detail ကိုတော်တော်မိုက်တယ်เนาะကဲအဲ့တော့50 megapixel လေးနဲ့တစ်ချက်စမ်းကြည့်အောင်မိုးထဲမှာကျွန်တော်50 megapixel ပါတယ်အဲ့တော့စမ်းကြည့်အောင်နောက် processing time မကြောက်ဘူးဗျဒီပါတဲ့ Snapdragon 7 Gen 1ကလည်းတော်တော်ကိုဒီကျွန်တော်တို့ဒီ image processing ပိုင်းအတွက်တော်တော် support ကောင်းကောင်းပေးနိုင်တယ်လို့ပြောလို့ရပါတယ်เนาะ good เนาะမိုက်တယ်အဲ့တော့ camera ပိုင်းအနေနဲ့တော့မစိုးဘူးဗျမိုးမှာတော့ဗျာထုံးစံတိုင်း short video တွေ panorama view တွေ blog တွေ slow motion time လေးเนาะဒါအများကြီး movie effect တွေ AI watermark တွေအစုံပါတယ်ပေါ့ long info ကြောင့်နောက် dual video သိရမလားကျွန်တော် dual video ကဒီ selfie camera ရောmain camera ရောပြိုင်လို့သုံးပြီးတော့ရိုက်တာပါအဲ့ဒါမိုက်တယ်နောက်တစ်ချက်သိချင်တာ video က 4K ရတယ်ထင်တယ် video ကဟုတ်တယ်ကျွန်တော်video ဆိုရင် 4K 13 fps Full HD ကို16 fps Full HD 13 fps ရတယ်အဲ့တော့ video ရိုက်ရတာအဆင်ပြေမယ်အဲ့ဒီမှာတစ်ချက်ဆိုးတာပါရှိတော့ဆိုတော့ကျွန်တော်တို့ stabilizer မပါဘူးပေါ့နော် stabilization မပါတဲ့အတွက်ကတော့ဒီ gimbal တို့ဘာလို့မှတင်ရိုင်းမှာပူနေမယ်လမ်းသွားလမ်းလာလမ်းလျှောက်တဲ့ရိုက်တဲ့အခါမျိုးမှာတော့နည်းနည်းလေးဒါ shaky ဖြစ်တဲ့ပုံရိပ်တော့ဖြစ်နိုင်တယ်အဲ့ဒါလေးပါလိုက်ရင်တော့ပူမိုက်တယ်ပေါ့နော် OIS လေး image stabilization လေးထည့်ပေးလိုက်ရင်တော့ပူမိုက်တယ်နောက် selfie ပေါ့နော် selfie ကအရင်ကောင်းနေတယ်လို့ပြောတယ်ဗျအဲ့တော့
video ကရှေ့က32 megapixel နဲ့ကကျွန်တော် Full HD နဲ့ပဲရိုက်လို့ရတယ် selfie camera မှာတော့ Full HD နဲ့ပဲရိုက်လို့ရတယ်เนาะ video photo ပေါ့အဲ့တော့ဒီမှာကျွန်တော်တို့ကသူကဒီမှာပါ selfie မှာပါကျွန်တော်တို့ကဒီ wide length ပါတာပေါ့เนาะ 0.6 wide length နဲ့ရိုက်မှာလား0.8 နဲ့ရိုက်မှာလားအဲ့တော့ selfie ကြိုက်တဲ့သူတွေအတွက်နောက်ထပ် eye auto focus ပါမယ်နောက် effect တွေကအများကြီးရဗျာ skin tone တွေဒီပြင်လို့ရတာပါညာတော်တော်ကြီးကိုစုံစုံလင်းလင်းပါလာတယ်နောက် texture အစပြင်လို့ရတယ်ဗျာเนาะဒီကျွန်တော်တို့ skin tone classic လားဒီဘလို့အနေထားတော့အကုန်ပြင်လို့ရတယ်တော်တော်မိုက်တယ် night shot ရိုက်တဲ့အချိန်မှာအလင်းရောင်ကိုဒီမဲ့စိတ်ကြိုက်ကျွန်တော်တို့ကပြင်လို့ရတယ်ဒီမဲ့မီးတွေပါတယ်ပေါ့နော်ဒါဒီ RGB မီးကိုဒီမဲ့ကျွန်တော်ပြောင်းလိုက်လို့ရတယ်အဲ့ဒါကကျွန်တော်တို့ဟို main ကလေးတွေတော့တော်တော်သဘောကျမှာပေါ့နော်ဒီကောင်ရဲ့ဒီ selfie camera ဒီ color tone ပြင်တဲ့ဟာလေးကနော်မျက်နှာမှာဒါကျွန်တော် light လွှင့်တဲ့အချိန်ပါညာရိုက်တဲ့အချိန်မှာဒီရှေ့ရနေပြီးတော့အယောင်တွေကိုကစားလို့စော့ကစားလို့ရတယ်ဗျာဒီမဲ့ကျွန်တော်တို့ဟလာပြင်ဒီဘက်နော်အဲ့တော့ကျွန်တော်အဲ့မှာမိုက်တယ်ပေါ့နော်ဒါ selfie ကြိုက်တဲ့သူတွေအတွက်ဒီ Civi series ရဲ့ထုံးစံတိုင်းလေသူက selfie camera ကို special ကောင်းအောင်ထုတ်တာပေါ့နော်နောက်ဒီမဲ့ filter တွေပါမယ်နော် lightning ကိုဘလို့အယောင်တွေထည့်ခြင်းတော့ဒါ lightning အယောင်တွေ gas เนาะတခါတည်း filter အစုံတခါတည်းဒီဖုန်းမှာပါပြီးသားပေါ့เนาะ beautify အနေနဲ့လေကြိုက်တဲ့အနေထားကိုကျွန်တော်ပြင်လို့ရပါတယ်ကဲ original ပဲပေါ့เนาะကိုရီးယားတော့ငကိုချောဆိုတော့ original ပဲ original နဲ့ပဲ portrait တစ်ပုံလောက်ဆန်းကြည့်အောင်သူရဲ့32 megapixel ဟာ auto ချောဖြစ်သွားတာပဲเนาะအဲ့တော့လောလောဆယ်ကကျွန်တော်တို့ဒီ Apple Mirror ဒီစမ်းတဲ့အခါတော်တော်များများပေါ့နော်ဒီ K40S တို့ဒါ K50 တို့ထက်ကင်မရာအများကြီးကောင်းတယ်ဒီ main camera ကလည်းကျွန်တော်တို့အပြင်မှာရိုက်တဲ့အချိန်ဆိုရင်မီထွဲအိမ်မှာပါတဲ့ကင်မရာအတူတူပဲပါစင်ဆာလည်းအတူတူပဲဆိုတော့ဒီအဓိကတော့ဒီ7 channel 1ကဘယ်လောက်အလုပ်လုပ်နိုင်တော့ battery consumption ဘယ်လောက်ကောင်းတော့ကျွန်တော်တို့အဲ့ဒါတခုတော့နည်းနည်းဟိုစဉ်းစားရမယ်ပေါ့နော်အဲ့ဒါပဲရှိတာကျန်တာကတော့ပါတဲ့ feature တွေအားလုံးကြိုက်စီလိမ့်မယ်နောက်ဒီ selfie feature တွေဆိုလဲဒါ main ကလေးဖြစ်ယောက်ျားလေးဖြစ်သဘောကျမှာပါအဲ့တော့ပုံရိပ်တွေကတော့ကျွန်တော်နောက်ရက်မှာ CV2 ရဲ့ဗီဒီယိုလေးနဲ့တက်ကျွန်တော်ပြန်လုပ်ပေးမယ်နော်အတန်နဲ့ရုပ်လေးကိုကျွန်တော်နည်းနည်းလေးနားထောင်ကြည့်ရအောင်ပါဆိုတော့အခုမြင်တွေ့ရတော့ဒီ Xiaomi Civi 2လေးရဲ့ရုပ်ထွက် color အနေထားပါ speaker ကတော့ကျွန်တော်တို့ mono speaker လို့ပဲပြောလို့ရမှာเนาะဒီ Dolby Atmos တော့ support ပေးတယ်အတန်ကတော့ဒီဟာပဲလာတယ်ပေါ့เนาะအဲ့တော့ dual speaker တော့မဟုတ်ဘူးသူရဲ့ရုပ်ထွက်ကတော့အားလုံးနေတဲ့အတိုင်းသူ Apple Mid-range ဖုန်းတစ်လုံးမှာရှိတဲ့ AMOLED အရောင် color အကြီးသွေး brightness contrast တွေအရင်မိုက်ပါတယ်เนาะကျွန်တော်ဒီမှာဟဲ့လား green angle လေးကျွန်တော်အများကြီးရပါတယ်တော်တော်အဆင်ပြေပါတယ်ရုပ်ထွက်အနေထားကတော့နောက်ဒီမှာကျွန်တော်ဒီ Dolby Atmos feature ပါတဲ့အတွက်ကျွန်တော်တို့ကလစ်လို့ရသေးဘူးเนาะစိတ်ကြိုက်အတန်တွေကိုမျိုးစုံလာဆန်းလို့ရပါတယ်နောက် Dolby Vision ပါတဲ့အတွက်ကတော့လာဒီကောင်ကြီးကိုအဖြူမဲကြည့်ချင်လား original ထားမလားเนาะကြိုက်တဲ့ color အနေထားနဲ့ကျွန်တော်တို့ပြောင်းပြီးကြည့်လို့ရပါတယ်ဒါ Dolby Vision နဲ့Dolby Atmos ပါတဲ့အတွက်ကျွန်တော်တို့အဲ့လိုမျိုး feature တွေသုံးလို့ရတာဖြစ်ပါတယ်အတန်တော့ဒါအကုန်ပဲပေါ့နော်အခုကျွန်တော်မြင်တွေ့ခဲ့ရတော့ Xiaomi Civi 2လေးရဲ့ရုပ်ထွက်တဲ့အတန်ကိုခန်းစားနားဆင်ခဲ့ရတာဖြစ်ပါတယ်အဲ့တော့အတန်အနေနဲ့ဆိုရင်တော့သူ့ရဲ့ speaker က dual stereo speaker တော့မဟုတ်ဘူးဒီကောင်ပေါ့နော် speaker တစ်လုံးပဲပါတယ်ဒီကောင်တစ်လုံးနော် speaker တစ်လုံးပဲပါတယ်အရင်ကြီး speaker ကကျယ်တဲ့ထဲမှာမပါဘူးအတန်လုံးလေးနဲ့နားထောင်လို့တော့အဆင်ပြေတဲ့ထဲမှာပါတယ်ဒါပေမဲ့ dual speaker ဖြစ်လာရင်တော့ဒီဖုန်းဒီလုံးဝ perfect ဖြစ်တဲ့ဖုန်းတစ်လုံးဖြစ်လိမ့်မယ်လောလောဆယ်တော့ speaker တစ်လုံးနဲ့ဆိုတော့အဲ့အချက်ကိုတော့သိသဘောမကျဘူးကျန်တဲ့အချက်ပေါ့သူ့ရဲ့ display quality Apple Mirror ထဲမှာကောင်းတယ်ဆိုတဲ့ထဲမှာပါတယ်ကင်မရာတွေကလည်းစိတ်ကြည်နဲ့ဖွယ်ရာကောင်းတဲ့ရုပ်ထွက်တွေကိုရနိုင်တယ်ပေါ့လောလောဆယ်ဒီကျွန်တော်ဒီဈေးနဲ့10သိန်းဝန်းကျင်မှာရှိတဲ့ဒီမီဖုန်းတွေနဲ့ရှင်းလိုက်မယ်ဟေ့ဆိုရုပ်ထွက်ကင်မရာအနေထားနောက်ပါဝင်တဲ့ဒီ selfie camera feature တွေကလည်းအရင်မိုက်ပါတယ်အဲ့တော့ကျွန်တော်တို့အနေနဲ့ဒီ CV2 လေးကိုဒါ unboxing လုပ်ပြီးတော့မြင်တဲ့အမြင်ကိုပြောရမယ်ဟေ့ဆိုရင် design ပိုင်း big quality ဒီလုံးဝ Apple Mirror Premium ဆန်တဲ့ဖုန်းတစ်လုံးရဲ့ခန်းစားချက်ကိုရတယ်။နောက်ဒီလောဆယ်ကျွန်တော် cap screen တွေ
ရှားနေတဲ့အချိန်မှာလည်းဒီလို cap design slim ဖြစ်တဲ့ body နဲ့သုံးရမှာအဆင်ပြေနိုင်တယ်ဒီ Snapdragon 7 Gen 1 4 nanometer ရဲ့စွမ်းဆောင်ရည်ကရေရှည်မှာဘယ်လောက်ထိကောင်းနိုင်တော့ဒီ 7.23mm တာရှိတဲ့ပပလေးအနေထားမှာရှိတဲ့ဖုန်းရဲ့အပူချိန်ကိုဘယ်လောက်ထိဒါထိန်းညှိနိုင်မလို့စမ်းသပ်ပြီးတော့ကျွန်တော်တို့ပြန်ပြောပေးမယ်ဘက်ထရီပိုင်း4500ပြဿနာမရှိဘူးပါဝင်တဲ့ 67W နဲ့အားသွင်းရင်ဒါမိနစ်40ဆိုရင် 100% ပြည့်မယ်လို့လည်းသူတို့ကအတိအကျကြေညာထားတာကိုတွေ့ရတယ်ပေါ့အနည်းဆုံးအနေနဲ့ကတော့ဗျာ big quality design ပိုင်းအရန်လန်းတဲ့ဖုန်းကိုရှာနေတယ်အဲ့ဒီဖုန်းကလည်းကင်မရာကောင်းကောင်းပါမယ် selfie ကင်မရာအလန်းစားတွေရိုက်ချင်နေဆိုတဲ့သူတွေအတွက်ကတော့ Xiaomi Civi 2လေးကလူကြီးမင်းတို့အတွက်ရွေးချယ်စရာဖြစ်မှာလို့ပြောရင်းနဲ့ဒီနေ့ unboxing ကိုဒီမှာလည်းအဆုံးသတ်ပါမယ်အားလုံးဘိုင်ဘိုင်ပါခင်ဗျာ